နာမှာရှိတဲ့သူတွေတစ်ချက်လောက်ပြန်ပြီးတော့မှဘုံလေးပို့ပြီးတော့မှလာနိုင်တာဝတ်တာတဲ့ဖျားရှင်ကောင်းကြီးပေးပါစေအခုချိန်မှာနှုတ်ကပတ်တော်စာစားဖို့ချိန်ဖြစ်ပါတယ်လို့ပြောပါမယ်ဟုတ်ပြီဖျားရှင်ရဲ့နာမတော်ချီးမွမ်းတယ်ဖျားသခင်ရဲ့ကောင်းတဲ့ခြင်းဒီအကန့်အသတ်မရှိဘူးအချိန်တိုင်းနဲ့မဆိုင်ဘူးနေရာဒီသားနဲ့မဆိုင်ဘူးကျွန်တော်တို့ရှိတဲ့နေရာတွေကျွန်တော်တို့ရှိတဲ့နေရာတိုင်းမှာဘုရားသခင်ရဲ့ကောင်းတဲ့ခြင်းနဲ့သူ့ရဲ့လူတွေကိုပတ်ရထားပေးတယ်သူ့ရဲ့ကောင်းတဲ့ခြင်းနဲ့သူ့ရဲ့လူတွေအပေါ်မှာသူ့ရဲ့ကောင်းတဲ့ခြင်းနဲ့လွှမ်းခြုံပေးထားတယ်ဆိုတဲ့ခါကျတော့နေရာနဲ့မဆိုင်ဘူးသူ့လူရှိတဲ့နေရာတိုင်းတွေဘုရားရှိတဲ့နေရာဖြစ်တယ်ဟာလေလုယာဟာလေလုယာဘုနာမှာတော့ပြမကိုးကွယ်မယ်တောင်ပေါ်မှာကိုးကွယ်မယ်ဆိုတဲ့ကျွန်တော်တို့ရှေးခေတ်တုန်းကကြားရတဲ့တတ်မှတ်ထားတဲ့နေရာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီစိတ်နှလုံးစိတ်ဝိညာဉ်ခန္ဓာနဲ့ကျွန်တော်ကိုးကွယ်ရတဲ့အချိန်တိုင်းရောက်လာတဲ့အခါမှာကျတော့ကျွန်တော်ကိုးကွယ်တဲ့ worshipper ရှိတဲ့နေရာတိုင်းတွေဘုရားသခင်စင်ကြွတဲ့နေရာဖြစ်သွားတယ်ဘုရားရှင်နာမကုန်ကြီးပါစေဟာလေလုယာဒါကြောင့်မလို့မာသဲ8ထဲမှာပြောထားတယ်သင်တို့နှစ်ဦးသုံးဦးစုယုံတိုက်တော့မစင်ပါဘူးဒါပေမဲ့ငါရဲ့နာမ၌ဆိုရင်တော့ယေရှုခရစ်တော်ကငါရဲ့နာမနဲ့ပြန်ငါရဲ့နာမနဲ့ငါရဲ့နာမအားဖြင့်စုယုံနေဆိုရင်တော့သူတို့အလဲမှာငါဦးလိုက်စင်ကြွတ်မှာသူတို့အလဲမှာငါကောင်းချီးပေးမယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီကနေ့ဒီနေ့မှာကျွန်တော်ရောက်ရှိလာခြင်းနှစ်ဦးသုံးဦးစုယုံခြင်းဒီရိုးရာတလေတုံးတန်းစင်အလာရမဟုတ်ပဲနဲ့ဖယားနာမ၌ဆိုရင်တော့ဖယားကိုယ်တိုင်ပါရှိတယ်ဆိုတာကိုအောက်မေ့ဖွယ်ရဖျားရှင်ကောင်းချီးပေးပါစေဟာလေလုယာပြီးတဲ့အခါမှာဖယားကိုယ်တိုင်ပါစေခြင်းနဲ့ဆိုရင်လည်းပဲအဲ့ဒီပုံစံနဲ့ပဲကျွန်တော်လာရမှာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်တို့ခရိယာန်ဒီစုယုံတဲ့နေရာမှာစင်ကြွမယ်လို့မပြောဘူးဘုရားခင်ကနားလည်တဲ့ဘုရားရှင်ကောင်းချီးပေးပါစေနာရဲ့နာမနဲ့ဆိုရင်တော့တင်ဒီထောက်ထဲမှာပဲဘုရားရှင်ကြွတယ်ဟာလေလုယာဟာလေလုယာထောက်ထဲမှာဘုရားခင်ကိုချီးမွမ်းပြီးတော့မှချီးနှောင်ခြင်းခံရတဲ့ဒဏ်ရာတန်ချက်တွေနဲ့ပြည်နေတဲ့ပေါ်လုံးနဲ့တီလာပြီးဖယားတကယ်ရဲ့နာမအပြည့်စတဲ့ပြီးတော့မှသူတို့နှစ်ယောက်တွေချီးမွမ်းပြီးတော့မှနေတဲ့အချိန်မှာအဲ့ဒီထောင်ထဲမှာစင်ကြွတဲ့ဖယားတကယ်ဒီနေရာမှာကျွန်တော်တို့အလဲမှာစင်ကြွတဲ့ဖယားတကယ်ပြတဲ့အရင်ဆုံးဖယားရှင်ကိုလည်းကိုယ်ချီးမွမ်းရဟာလေလုယာဟာလေလုယာဖယားကြောင့်မလို့ခရိယာန်ဒီမလို့အဲ့ဒီမှာစင်ကြွတဲ့ဖယားမဟုတ်ဘူးကျွန်တော်ရဲ့နှလုံးသားထဲမှာကိုရောရဲ့နာမအပြည့်ဒီနေရာမှာကျွန်တော်ကျမလေးရှိနေတာဖြစ်တယ်ကိုရောနာမအပြည့်တာလေဒီနေရာမှာထိုင်နေတာဖြစ်တယ်ကိုတော့အပြည့်ဖြစ်တယ်ဆိုပြီးတော့မှကိုတော့အပြည့်နာမအပြည့်လာတယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာအမှန်အကန်စင်ကြတော်မူတဲ့အသက်ရှင်တော်မူတဲ့ဘုရားရှင်နာမဘုံကြီးပါစေဟာလေလုယာဒါကြောင့်လို့ဒီကနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ကိုဘယ်လိုနှလုံးသားထဲမှာဘယ်လိုပေးချင်တယ်လဲဆိုလို့ရှိရင်ဘယ်လိုစိတ်ထားနဲ့ဖယားတခင်ကိုမြင်တယ်လဲဘယ်လိုစိတ်ထားမျိုးနဲ့ဖယားတခင်ကိုတင်မြင်တယ်လဲအဲ့ဒါကအရေးကြီးတယ်အာမင်ဘယ်လိုစိတ်ထားမျိုးနဲ့ယေရှုကိုကျွန်တော်မြင်နေတယ်လဲဘယ်လိုစိတ်ထားမျိုးနဲ့တန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်ဘယ်လိုမြင်နေတယ်လဲဒီကနေ့ကျွန်တော်မြင်တဲ့အခါမှာကျွန်တော်ရဲ့ဇာတိမျက်စိနဲ့မြင်တဲ့အရာကိုမြင်တယ်လို့မခေါ်ဘူးဒါကတော့တွေ့ရတဲ့အရာအကောင်ပေါ့လေဒါပေမဲ့တင့်ရဲ့နှလုံးသားထဲကနေတတ်မှတ်ထားတဲ့အရာကတင့်အမှမြင်တဲ့အရာဖြစ်တယ်အာမင်တင့်နှလုံးသားထဲကနေတင့်ရဲ့မျက်စိက information ပေးတယ်ဒါပေမဲ့တင့်နှလုံးသားထဲကနေပြီးတော့တင့်ဆုံးဖြတ်တဲ့ကဘာဖြစ်တယ်ဆိုတာတင့်ဆုံးဖြတ်တယ်အဲ့ဒီနှလုံးသားထဲကနေပြီးတော့တင်ဖယားတခင်ကိုဘယ်လိုစောင့်ဖြတ်ပြီးတော့ဘယ်လိုစိတ်ထားနဲ့ဘယ်သူဖြစ်ပါလဲဆိုတာကိုတင်မြင်တယ်ဆိုတဲ့အပေါ်မှာတင်ရအတ္တတွေမှာထိရောက်ဖို့ဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်ဟေဒီစတဲ့6ထဲမှာကျွန်တော်အမြဲတမ်းဖတ်လိရှိတဲ့ဟေဒီစတဲ့6
用之前么系列培养的谁到的么对呢？招募干嘛？去弄来说了，培养的看过下到度呢，培养的看他呢，情感多问多度看，比如谁他需要么来说了是，培养的看谁到目的过来讲。度过下到度过，对看的培养的看，拼的说的谁他用之前需要没？哈利路亚，哈利路亚。这培养的件事嘛，只能拉的看嘛，只能路也眼睛去看看的哎呀，个普遍多了么不？只能路培养单单习惯了个普遍了么不？那边点拉到看来，情感到看来，都问到看来嘛，第一谁你的波他用这些不如他样不来是路线，培养的件他呢情感到度个培养的件对看的。ภาษาอังกฤษอามันเนี่ยสิ่งนี้สุดเลยนั่นลงได้เนี่ยชาโดตุกุอันนี้ตุยขันเนี่ยพยานเก่งพิดาฮาเลลูยาฮาเลลูยาภาษาอังกฤษอาจารย์นอรุเชงกัดตัวตุลีภาษาอังกฤษสิ่งตัวมูดีกูเลยครับกูรอกูชาโดจุดตัวอาจูไปตัวมูดีกูเลยครับยงจียาเองကျွန်တော်လူလူချင်းဆိုရင်တော့အိမ်မှာလာပါဒါပေမဲ့ဘာမှတော့မမျော်လင့်နေလေမျော်လင့်မှပဲမလာနိုင်တယ်အဲ့ဒါဆိုပြီးမျော်လင့်မှပဲမလာနိုင်ဒါလူတွေရဲ့သဘောအဲ့ဒါဖြတ်ခဲ့အနောဘုတော်ကျွန်တော်တို့အဲ့ဒီစိတ်ထားတာလေတခါတလေမှာဖျားနဲ့ကူနဲ့ကြားထဲမှာလည်းဖျားတခင်ကအဲ့ဒါလိုကူဖြစ်တယ်လို့ထင်ပြီးတော့မှအထင်လွယ်တတ်တယ်ကြားခင်ကပေးလို့ဆေဘုတ်တဘုရှိမြောင်ငါအိမ်မှာယူလာခဲ့စားတယ်ငါဘယ်လိုပြန်ကောင်းကြီးပေးမလဲဆိုတော့ကိုတင်စမ်းကြည့်ပါနဲ့စင်ခေါ်တဲ့ဘုရားဖြစ်တယ်ပြောချင်တာကအလုံးဝပေးစမ်းဆေဘုတ်တဘုတွေငါအိမ်မှာယူလာခဲ့စားပြီးလို့ရှိရင်တင်ပြန်ရိတ်တင်မဲ့ရကိုမျိုးလင့်ရမယ်လို့ပြောချင်ဖြစ်တယ်ကျွန်တော်ငယ်ငယ်တုန်းကတုံ့တင်ထားတာဆေဘုတ်တဘုတာပေးတဲ့အလုံးဝပေးတယ်ဆိုလို့ရှိရင်ဘုရားတခင်စီကဘာမှမပြောလဲနဲ့ကျွန်တော်အဲ့လိုတုံ့တင်ခံရတာဒီမှာဘုရားတခင်ကိုရှာတော့သူအကျိုးပေးတယ်ဆိုတာမယုံကြည်ရင်ဘုရားတခင်ကိုရှာတော့သူကိုအကျိုးပေးတယ်ဆိုတာမယုံကြည်ရင်ကျွန်တော်ဒီနေ့မှာလာခြင်းနဲ့အဖို့မဖြစ်ဘူးဘုရားရှင်နားလည်နိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဘုရားတခင်စီကိုလာတဲ့သူကိုအကျိုးပေးတယ်ဆိုတာတခုခုနဲ့ပြန်တော့ပြန်တယ်ဘုရားတခင်ဖြစ်တယ်ဆိုတဲ့သူ့ရဲ့ကောင်းမြတ်ခြင်းကိုနားလည်စေခြင်းလို့ဘုရားတခင်ကကျွန်တော်တို့ကိုဒီနောက်ကပတ်တော်နဲ့တင်တဲ့ကျွန်တော်ကိုစကားပြောတာဖြစ်တယ်ဟာလေလုယာစိတ်ခေါ်တာဖြစ်တယ်ဟာလေလုယာဒါကြောင့်လို့တင်နေဘုရားတခင်အတွက်ဘုရားတခင်ရဲ့နိတ္တကိုခံစားပြီးဘုရားတခင်အတွက်တင်လုံတဲ့အခါမှာပြင်လေဘုရားတခင်ကဘယ်လိုပြန်ပြီးတော့မှအကျိုးပြုတယ်ဆိုတာကိုတစ်ချိန်တည်းမှာပြင်လေကျွန်တော်သိပြီးတော့မှအဲ့ဒီအတိုင်းရှုံကြည်ပြီးတဲ့အတွက်လူချင်းတဲ့ဘုရားတခင်ဖြစ်တယ်ဟာလေလုယာဘုရားတခင်ကိုကျွန်တော်ဘယ်လိုစိတ်ထားမျိုးနဲ့မြင်တယ်လဲဒီကနေ့ဘယ်လိုတင်ဘယ်လိုတဘောထားရှိတယ်ဘုရားတခင်အပေါ်မှာအဲ့ဒီလိုတဘောထားရှိဖို့ရန်အတွက်ညှော်လင့်နိုင်ဖို့ရန်အတွက်သူပဲသူလဲဆိုတာကျွန်တော်ကောင်းကောင်းသိဖို့ရည်ကြည်တယ်ဟာလေလုယာသူပဲသူလဲဆိုတာတင်ကောင်းကောင်းမသိပဲနဲ့သိရဲ့လူဝတ်ထားတဲ့သိရဲ့စက်လာနေကိုပေးပါမဟုတ်ဘူးဖြစ်တယ်ဒါပေမဲ့တင်ကောင်းကောင်းသိထားတဲ့သိကျွမ်းထားတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဘယ်သူကမှမပြောနဲ့မပြတဲ့သိရဲ့စက်လာသိရဲ့အသက်တာထဲမှာလူဝတ်ထားတဲ့အရာကိုပဲလေသူဟာဘယ်သူလဲဆိုတာကိုသိတဲ့အခါမှာအဲ့ဒီအရာကိုပြပြီးတော့မှသူ့စီကနေပြီးတခုခုကျွန်တော်နားမလဲတဲ့အရာကျွန်တော်မသိနိုင်တဲ့အရာတခုခုသူ့အားဖြင့်ရနိုင်တဲ့ဆိုတဲ့အရာကိုသိတော့ကြောက်တာနဲ့ကျွန်တော်ပေးနိုင်တာဖြစ်တယ်အဲ့ဒီအတိုင်းပဲဘုရားတခင်ထာကနေပြီးတော့မှတစုံတစ်ခုရဖို့ရန်အတွက်ဘုရားတခင်စီကနေပြီးတော့မှတုံ့ပြန်မှုရဖို့ရန်အတွက်ဘုရားတခင်ကိုတင်မြင်တဲ့အခါမှာဘယ်လိုမြင်ရမလဲဆိုတဲ့အရာကဘယ်ကနေပြီးတော့လာမလဲဆိုလို့ရှိရင်ဘုရားတခင်ကိုတင်ဘယ်လိုတဘောထားရှိတယ်လဲကောင်းကင်ရဲ့ဒီကြီးဖန်ဆင်းတဲ့တာတော်ကိုစိရပိသားတွေကိုရွေးနှုတ်တဲ့ကဲတဲ့သူတို့စေကြောတဲ့ဖြတ်မှတ်ခြင်းပေးတဲ့ကဲတဲ့ခြင်းနဲ့ကျွန်တော်အားလုံး
ပတ်သက်ပြီးတော့မှကယ်တင်ခြင်းအတွက်ကျွန်တော်အားလုံးနားလည်တယ်ကယ်တင်ခြင်းနဲ့ပြီးသွားတယ်ကိုဟာနဲ့ကိုစလို့ကိုဟာနဲ့ကိုစကြိုးစားကိုဟာနဲ့ကိုဖြည့်ရှင်းကိုဟာနဲ့ကိုလှုပ်ဆောင်ဖို့ဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ကဲတင်ချင်းကိုပေးပြီးတော့မှဖယားတခင်ရဲ့စိတ်တွေတဘောထားသူ့ရဲ့ပုံစံကိုကျွန်တော်မသိတော့တဲ့အခါမှာကိုဟာနဲ့ကိုပြည့်ပြည့်သက်ရှင်တယ်။မြန်မာပြည်မှာတတိမြန်မာအိန္ဒိယပေါ့နော်မြန်မာအိန္ဒိယတယောက်တတိပေါ့နော်သူပြောင်းလဲလာပြီးတော့မှအာယေရှုရပြီကဲတဲ့ကြီးကြတယ်မှာအယံဝတ်တာပြီးတော့ဖျားတကယ်ငါ့ကိုကြားမှချက်ပေးဒါပဲကြံတာမှလုပ်မယ်သူကစမ်းချက်တယ်ဖျားတကယ်ငါ့ကိုကြားမှချက်ပေးဒါပဲငါလိုချင်တာဒါပဲငါအဲ့ဒါမလုပ်နိုင်ဘူးကြံတာတော့ငါလုပ်လို့ရတယ်ငါကြံတာကိုယ့်ဟာနဲ့လုပ်တယ်ဆိုတော့ဒီကနေ့ကျွန်တော်တို့ဘောနကဲဖြစ်ခါစားကျွန်တော်တို့ဒီလည်းပဲအဲ့လိုပုံစံမျိုးပဲဖြစ်နေတတ်တယ်ဒီကနေ့ဒီချိန်ထိနိုင်အောင်လည်းပဲအဲ့လိုပုံစံဖြစ်နေတတ်တယ်ဘုရားသခင်ဒီကျွန်တော်တို့ရဲ့နေ့တူကကျွန်တော်အသက်ရှင်ခြင်းတစ်ခုစီတိုင်းမှာတာဝန်ယူပြီးတော့မှလုပ်ပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်အဲကြောင့်တင်ဘုရားသခင်ကိုဒီနေ့ဘယ်လိုစိတ်ထားမျိုးနဲ့မြင်တယ်လဲပြန်လဲစမ်းစစ်ပြီးတော့မှသူဒီကောင်းမြတ်တဲ့ဘုရားဖြစ်တယ်ဆိုတာကိုတာရင်သိတယ်ဆိုလို့ရှိရင်တာရင်သူ့စီကိုလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာတင်အငဲရိုက်တဲ့ခွေးတဲ့စီမလာဘူးလူမပြောနဲ့ခွေးတောင်သိတယ်ကျွန်တော်ခွေးမွေးဖို့တယ်တဲ့ဒီမှာသူ့ကိုမကြည့်တော့ဘူးကိုနော်ကိုရဲ့အစာကိုလူအစာတော့တိတ်မကြည့်ဘူးရိုက်တယ်ဆိုတော့တနည်းကိုမလာဘူးနောက်ပြီးမလာဘူးချောင်းကြည့်တယ်အခြေအနေဘယ်လိုအကဲခတ်တယ်တော့ခွေးရတော့မှာကိုရတော့အကဲခတ်ပြီးတော့မှကိုတဲ့အခြေအနေမှာဟာတယ်ဆိုမလာသေးဘူးအေးစေးဘာဖြစ်လို့ရိုက်ထားလို့နာလေးကိုကန်ထုတ်ပလိုက်လို့ကျွန်တော်တို့တစ်ခါတလေမှာဘုရားသခင်ကိုအဲ့လိုမြင်တတ်တယ်ဘုရားသခင်ငါ့ကိုရိုက်တယ်ဘုရားသခင်ရိုက်တယ်ဘုရားသခင်ရိုက်ဖို့ရတော့မျောလင့်ရင်လည်းမျောလင့်မှာပြင်ရိုက်ခံပါကျွန်တော်တော့မပါချင်ဘူးအဲ့ဒီမှာဘာဖြစ်လို့လဲဘုရားသခင်လေးဟုတ်ပြီကျမ်းစာတချို့တွေကိုကျွန်တော်အခြေခံပြီးတော့မှဘုရားသခင်ရိုက်တယ်ဆိုတဲ့အရာကိုကျွန်တော်အဖူလုပ်ပြီးတော့မှလူတွေအားလုံး6လန့်ပြီးတော့မှ6လန့်ချင်းချင်း6ချင်းနဲ့ဘုရားသခင်ခေါ်ခြင်းနဲ့ဘုရားသခင်စီကိုခေါ်ခြင်းနဲ့မရဘူးပဲဆိုရင်ကြောက်လန့်ခြင်းနဲ့ဘုရားသခင်စီလူကိုခေါ်လို့မရဘူးဘုရားသခင်က6လန့်ပြီးတော့မှငါကြီးမြတ်တယ်တော့တင်းတော့ကိုဒီလိုလောက်ပြစ်လိုက်မှာတော့ငါ့ကိုကိုးကွယ်တော့ပြောတဲ့ဘုရားမဟုတ်ဘူးမိမိစိတ်နဲ့နိုင်ပြီးတော့မှလူတရားကိုမတွင်တင်ဖို့ဘုရားရှင်တောင်းချပေးပါစေဟာလေလုယာလူတွေကမိမိရဲ့စိတ်နဲ့နိုင်ပြီးတော့မှဒီလိုဒီလောက်တော့မှပြောဒီလောက်တော့မှပြောတာနားမတော်ဘူးဘုရားသခင်ရိုက်စိတ်ချင်တယ်အဲ့ဒါကြောင့်ဘုရားရိုက်ပြီးလို့ဆောက်ပြောမိမိစိတ်နဲ့နိုင်ရလောက်ဘုရားသခင်နဲ့ကျွန်တော်တို့ဒီအရန်ပေါ်လို့နေဘုရားသခင်မြတ်တာရှင်ဖြစ်တယ်ဟာလေလုယာကရှုနာရှင်ဖြစ်တယ်ရှိုက်ပြီးတော့မခေါ်ဘူးဘုရားသခင်သူ့မြတ်တာနဲ့ခေါ်တယ်ဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာအထူးသဖြင့်ရှိုက်တယ်လို့တန်ခတ်တယ်ဆိုတဲ့အရာတွေကိုဘေးချမ်းပိုက်တွေကိုအထူးသဖြင့်အခြေပြုတယ်ဟဲ့ပြည့်စနစ်တုံတန်ကျန်တောင်းစနစ်အဲ့ဒီအရာတွေကိုအခြေခံပြီးတော့မှဟဲ့ပြည့်စနစ်အပိုက်ငယ်6ကနေပြီးတော့မှပြီးတဲ့အခါမှာတုံတန်ကျန်တောင်းစနစ်ဖျားသခင်ကကျွန်ုပ်ကိုရိုက်မယ်ဘုရားသခင်ကျွန်တော်တန်ခတ်မယ်တင်းကိုရိုက်မယ်တန်ခတ်မယ်ဆိုတဲ့အရာနဲ့လူရီကိုချင်းချောက်တဲ့ယုံကြည်သူတွေဖြစ်တဲ့ဘဝထဲကနေပြီးတော့မှအမှန်လွတ်မြောက်တဲ့ဖြစ်အတွက်ဖယားတကယ်ကိုတင်ဘယ်သူလဲဆိုတာကိုတင်ကိုတိုင်နားလဲဖို့သူ့ရဲ့မေတ္တာခံစားဖို့အရေးကြီးတယ်တင်ကိုတိုင်နားမလည်လို့ဒီလိုပြောမိတာဖြစ်တယ်တင်ကိုတိုင်နားမလည်လို့ဒီကျမ်းပိုက်ကိုကျွန်တော်တို့ misinterpretation ဖြစ်တယ်အဲ့ဒီအရာနဲ့ကျွန်တော်တို့လူတွေကိုချိန်ချောက်လူတွေကိုဘုရားထံတွားရမယ်ဆိုတဲ့ချိန်ချောက်မှုနဲ့အာဏာနဲ့လုပ်တဲ့အခါမှာ
bê tu mà phải ăn gì xem màn đèn là lồng đàn mà giàu đó bây giờ cả tiền chết lâu cháu lâu mà hậu bè này duy lâu kẻ tiền lâu số đấy là lồng đàn mà hậu bè này cháu lâu dạy mà số lâu là liền bây giờ cái cái gì mà cho nó là cho nên approve mà phiền đủ mà phiền lấy số đó bây giờ cái cái gì mà hết đấy sẽติด chọc cái mà con nàoပြောထားတယ်bây giờ cái cáiကိုရှာတော့သူအကျိုးပေးတယ်ဆိုတာကိုမယုံကြည်ပဲနဲ့ငါမသွားရင်ရိုက်မှာပဲဆိုတဲ့ခံယူချက်နဲ့လာရင်ဒီနှုတ်ကပတ်တော်နဲ့လွယ်နေတယ်နားလည်နိုင်ဖို့ရတော့ဘုရားတော်ထားမှာစားပါစေဟာလေလုယာဟာလေလုယာဘုရားခင်ကဆုံးမပြီးတော့မှဒါမှမဟုတ်လို့ရှိရင်စင်ရဲ့ချင်းကိုကြုံစေပြီးတော့မှဒါမှမဟုတ်လို့ရှိရင်အနာရောဂါတွေကိုထည့်ပြီးတော့မှဘယ်တော့မှမဆုံးမတဲ့ဘုရားခင်ဖြစ်တဲ့ဟာလေလုယာပြန်ပြောမယ်ရိုက်ပြီးမဆုံးမဘူးစင်ရဲ့ချင်းနဲ့မဆုံးမဘူးအနာရောဂါကိုထည့်ပြီးတော့မှမဆုံးမတဲ့ဘုရားခင်ဖြစ်တယ်အာမင်တကယ်လို့ဒီလူဆုံးမတဲ့ဘုရားဖြစ်တယ်ဆိုလို့ရှိရင် तू အပြောနဲ့အလုပ်ကတွဲချင်ပြီးသွားပြီပြန်ပြောမယ်နော်ဘုရားခင်ဒီစေရခြင်းတော့ရိုက်ခြင်းအနာယောဂကိုထည့်ပြီးခြင်းနဲ့ဆုံးမတဲ့ဘုရားဖြစ်တယ်ဆိုရင် तू အပြောနဲ့ तू မေတ္တာရှင်ဆိုတဲ့မေတ္တာရှင်နဲ့ तू အလုပ်ကမခိုင်းဘူးတော့ဘူးအဲ့ဒါကိုပါကျွန်တော်နားလည်လို့ရတယ်ဟာလေလုယာကိုသားသမီးတွေကိုကားတိုက်ပြီးတော့မှဆုံးမတယ်လို့ရှိလားကားတိုက်ခံပြီးမှဆုံးမတယ်လို့ရှိသလားကားတိုက်တော့ပြီးတော့မှမထားတော့လမ်းပေါ်မှာတော့နေတော့နော်မတ်ပြီလားဘယ်သူမှမပြောဘူးခလေးဖျားလာတယ်ငါပြောတာပဲအေးထဲမှာမသွားနဲ့အဲ့ဒီဝတ်ခံလိုက်တော့တင်းဒီဖျားခံလိုက်တော့တင်းကိုဟာလေကိုခါပြောနေပြီမရှိသလားအဲ့လိုရှိသလားမရှိဘူးကျွန်တော်တို့ရှင်မာတဲ့ရှိတဲ့မှာပြောရတယ်တင်တို့ရဲ့အဆိုးဖြစ်တဲ့ဘုရားခင်ကကျွန်တော်တို့ကိုဘာပြောလဲအဆိုးယောဂဘိနာအဆိုးအဆိုးဖြစ်နေတယ်တင်တို့တာသမီးတွေကိုကောင်းတဲ့အရာကိုပဲပေးတယ်ကောင်းကင်မှာရှိတဲ့ဘုရားခင်တင်တို့တာရီကောင်းတော်ရာပေးတယ်ဟာလေလုယာဟာလေလုယာကိုရဲ့မိမိရဲ့အသက်တာလူတယောက်ရဲ့အသက်တာဟာလူဆိုတာကစိုးတဲ့ပြောင်းလဲတတ်တဲ့ဖောက်ပြန်တတ်တဲ့နှလုံးသားရှိတဲ့သူတွေဖြစ်တယ်မိမိရဲ့တာသမီးတွေကိုကားတိုက်ခံပြီးတော့မှတင်လန်းပေါ်မှာတော်လို့ခံလိုက်တော့ဒါမှမဟုတ်အေးဒီပါရီတောက်ပြီးတော့မှအေးထဲမှာတွားလျှောက်သွားပြီးတော့မှဖျားလိုက်တော့လေလာဆုံးမခြင်းပဲပြောရလို့မရှိဘူးစေးရုံကိုခေါ်သွားတယ်ရှိသမျှပိုက်စားအကုန်ခံပြီးတော့မှပို့တာတယ်ဆိုလို့ရှိရင်ဖျားတဲ့ကိနေတဲ့အပေါ်မှာအနာရောဂါထားပြီးတော့ငါဆုံးမတယ်လို့ပြောတဲ့ဘုရားမဟုတ်ဘူးဆိုတော့နင်းနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဟာလေလုယာဒါကြောင့်တခါခံပြီးတော့ယေရှုခရစ်တော်ရဲ့တဲ့ကိုယ်စားယေရှုခရစ်တော်ရဲ့တဲ့အတွက်တခါကိုယ်စားခံခဲ့ပြီးတော့အရာကိုတင်ထပ်ခံစရာမလိုဘူးဟယ်လိုယေရှုခရစ်တော်တဲ့အတွက်တခါခံပေးပြီးသားအရာကိုတင်ထပ်ခံစရာမလိုဘူးအကျွေးနှခါစတယ်လို့ရှိလား30ယူထားတယ်ဒီတစ်ပတ်30ပြန်ပေးတယ်နောက်တစ်ပတ်လည်း30ပြန်ပေးတယ်ရှိလားတင်စပီလီမီထိထားတယ်တင်မဟုတ်ဘူးကျွန်တော်ထိတယ်တခါ fine baby ပြီဆိုရင်ထပ်တောင်းလားမတောင်းဘူးအဲ့ဒါကျတော့ကောင်းနားတယ်ဒါပေမဲ့ယေရှုကအကျွေးဆက်ပြီးပြီဆိုတော့ကိုယ့်ဟာကိုယ်ဆက်ဖို့ကြိုးစားတယ်အဲ့ဒီအတွေးခေါ်တွေကနေလွတ်တဲ့ဘုရားကောင်းကြီးပေးပါစေအဲ့ဒီအတွေးခေါ်ကဖျားတကယ်ထည့်ပြီးတဲ့အတွေးခေါ်မဟုတ်ဘူးအဲ့ဒီအတွေးခေါ်တွေဖျားတကယ်စီကလာတဲ့အတွေးခေါ်ခံစားချက်မဟုတ်ဘူးဒီကနေ့စ
比咩打？切杜个电路仪他的，然后呢，这追线啊，电路追个你说轮了是的，输的傻皮的路，他跑跑比，那路面对口边比的拍的好嘛，电的轮了的太轮了的，加上这样，如果别，就那这个我嘛，手上前的做上，如果没事的，不要的看的，难论切皮的哈利路亚，哈利路亚，比看的办嘛呢，就那表的。Apa Thailand chúng nó biểu này, Siwi Thailand biểu này, Korea này nằm bắt tên, chán xa của miền này âm miền, phá giá của miền này âm miền sắp mà biểu mà chén, Korea mua đi tay bên phía này. Amen, Amen. Tên chán sao phát đẹp không? Phá giá thì khen ngạc tên của dì để xa kê đủ. Cho nó ở số ya mà. Aku di sini save WA. WA save people yang tu. Terus ye lan nun thare instruction ko. Mapai yang terus di mana? Thong dan sen la ya. WA tu tari ka dah pai ya me sudena. Terjang pai bilo ma nam le mana aku save ya ma. Dah bine dah. Nga adwa safety chipu yan dwa luma lanun chedu pile kama ten naam le se kalong to ma dictionary chipu ma ten chusa bi pha bi ya twa de jan sa chano lo atwi ji chin ji tha le sa phit de chano atwi a long pi twa bi atwi a long ji ni su le sa phit de akita a long lut bi su le sa phit de hallelujah hallelujah any atai ten start ten bi jan sa aboma ten ni le akama ten ni takku ko chong dai ma di the ma la bi lo ma ten ni a chen tha myaw ke aung ni ma phit de bya chen ma bo ji ba se hallelujah era cha mo ni ne ma pi sin chin khai le su da ka thong dan se la ya phat khai la mo bu tu ye saga nga ba lo be de nga na long ta ka belu na long ta myu phit de le su de tu ye kaung ne chim ni ta ne lo pi ke to aya ni ko ta yin na le nai pu yan de lu ma yi ta tha le ke ne chno atwa atet shin bu da lan mun chi pi da hallelujah amen ဟုတ်ပြီဘုရားသခင်ကသူ့သားအပေါ်မှာသင်ခံရတဲ့တင်ပေးရမယ်ကျွန်တော်ပေးရမယ်အကျွေးတင်သူ့ရဲ့သားကပေးခိုင်းပြီးပြီဆိုရင်နောက်ထပ်ပေးစရာမလိုတော့ဘူးသင်နဲ့ကျွန်တော်ခံရမယ်ဆုံးမခြင်းကယေရှုကခံပြီးပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဆုံးမစရာလိုလားမလိုလားတင်ကူစားတယောက်ကဆုံးမခြင်းခံပြီးပြီတဲ့ထပ်ပြီးဆုံးမခြင်းခံရအောင်မလားမခံဘူးလောကနိယာမမှာတော့မရှိဘူးဒီလောက်ဆိုးသွမ်းတဲ့လောကကောက်ကြည့်တဲ့လောကလူသားတွေကဒီလိုမလုပ်ရင်ဘုရားသခင်ကြီးယေရှုအပေါ်မှာတင့်ကိုယ်စားလုပ်ခဲ့ပြီးတော့ဆုံးမခြင်းတက်ရောက်ခြင်းတန်ခတ်ချက်တစ်ခုစီတိုင်းတဲ့အပေါ်မှာပြင်မလုပ်တော့ဘုရားရှင်နာမပေါ်ကြည့်ပါစေဟာလေလုယာဘုရားသခင်ကိုကျွန်တော်တာရနာလေဟုတ်ပြီဘုရားသခင်ကကျွန်တော်ကိုရိုက်တယ်ဆိုရင်ဘုရားသခင်ကကျွန်တော်ကိုရိုက်တယ်ဆိုလို့ရှိရင်ဟေရှာယ50တော့ကျွန်တော်ပြန်တော့မယ်ဟေရှာယ50တော့ကျွန်တော်မကြာခဏဒီလိုမှလည်းကျွန်တော်ဘွေတော်တော်လည်းကောင်းဘယ်အရာတော့ဆိုဟေရှာယ50တော့ပြီးကာလတိတိတော့ဘုရားခင်စကားပြောတော့ကြံပိုက်တစ်ခုဖြစ်တယ်ဟေရှာယ53အပိုင်ငယ်5ဖတ်တဲ့အခါမှာအပိုင်ငယ်5ကာကြီးကိုပဲဖတ်တယ်ထိုးတူဒီငါတို့လွန်ကျူးခြင်းအပြစ်များကြောင့်ဘာခံရတာလဲဖတ်ပါတယ်တော့နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံနေ၏သူဘာခံတာလဲရိုက်ခြင်းနှိပ်စက်ခြင်းဘယ်သူအတွက်ခံတာလဲတင်နဲ့ကျွန်တော်အတွက်ခံတာအဲ့ဒါဆိုတင်းကိုဖျားထပ်ရိုက်ပါလားအဲ့ဒါကိုရှင်းရှင်းလင်းလင်းတင်တဘောမပေါရင်နေတိုင်းတင်အမားလောက်တိုင်းဖျားရိုက်ဖို့ညွ
ပြုတ်ကောက်ကြည့်တော့သူတွေကတော့ကြုံပိုးတယ်မိသားစုထဲမှာကျွန်တော်ကလူတူတယောက်စီမှာအကျွေးတရားရှိတယ်ဆိုပါစို့ကျွန်တော်အစီကိုပြောမယ်နဲ့ကျွန်တော်မိခင်စီမှာတောင်းလိုက်တယ်တရားဟိုနေတာအကျွေးဒီလိုရှိတယ်အော်ဟုတ်လားမင်းကတော့ပြေးလိုက်အဖေနဲ့ပြန်တွေ့တော့နေတာငါတရားချီထားတယ်အဖေစီမှာထပ်တောင်းတယ်အကူနဲ့တွေ့ရောအော်နေနေရကွာဒီလိုဖြစ်စကားပြောသူ့စီမှာတရားထပ်တောင်းအမားလေးပြန်တွေ့ရောနေမောင်လေးကဒီလိုဖြစ်တယ်အားလုံးလည်းမသိပါလားအော်ရှစ်တယ်အော်မခံချင်လို့တခါတည်းတရားသူဘယ်လောက်ရတော့ပြီလဲလေးရတော့ပြီကျွန်တော်လည်းထပ်လို့ရောကိုကချီးတဲ့လို့ဆိုတော့ကိုကသိတယ်လေကိုကအော်ချီးထားတယ်โอเคကိုကသူ့စီမှာအကျွေးရှိတယ်မပေးနိုင်သေးဘူးဒါမှမဟုတ်ရှင်ပေးနိုင်ရင်သူ့စီမှာပေးမယ်စာတန်ကကျွန်တော်ကိုအဲ့လိုလူလေလုပ်တယ်ဒီကနေ့အဲ့ဒီလိုလိမ့်လေလက်ပြချင်းခံရတဲ့ခရိညာယုံကြည်သူဘဝထဲကနေလွတ်မြောက်ပါစေအာမင်အာမင်ယေရှုကတင့်ကိုစာပေးပြီးပြီဒါနဲ့တင်နဲ့တွေ့တဲ့အခါမှာတင်ပေးရအောင်မနော်လောက်လာပြောတဲ့အဲ့ဒီစာတန်ရဲ့လိမ့်လေချင်းထဲကနေလွတ်မြောက်ဖို့ဘုရားရှိခိုးကြည့်ပေးပါစေဟာလေလုယာဟာလေလုယာအဲ့ဒါကိုနားမလည်ပဲနဲ့အဲ့ဒါကိုကျွန်တော်နားမလည်လို့ကျွန်တော်အသက်တာထဲမှာတကယ်ပြည့်စုံလွတ်မြောက်တဲ့ရင်ကျက်တဲ့အသက်တာလွတ်မြောက်တဲ့အသက်တာမဖြစ်နိုင်ဘူးမရနိုင်ဘူးမယ်ဆိုရင်တင်ချမ်းစာဘယ်လောက်ပဲတက်တာတဲ့ပွက်ဘယ်လောက်ပဲတဲ့ဦးကောင်းပေါ်မှာဘယ်လောက်ပဲပွက်ဥထုတ်နေမှာစီကောင်းနေနိုင်တော့ပဲဥထုတ်များလို့လွတ်မြောက်ခြင်းမရှိဘူးဖျားကိုမသိဘူးသိတာကအရာအလုံးဖန်ဆင်းတယ်လူတွေကိုချစ်တယ်ကဲတယ်ဒါပဲသိတယ်အဲ့ဒါနဲ့ကျွန်တော်လွတ်မြောက်လို့မရဒီကနေ့ဖျားတခင်နေအပြစ်ကိုနှခါဆက်ခိုင်းတဲ့ဖျားမဟုတ်ဘူးအကျွေးကိုနှခါဆက်ခိုင်းတဲ့ဖျားမဟုတ်ဘူးဟာလေလုယာယေရှုကငါရဲ့အကျွေးကိုဆက်ပေးပြီးငါရဲ့ခံရမယ့်အားလုံးကိုခံပြီးပြီလို့ကျွန်တော်အော်ပြီးတစ်ချင်းဆိုရုံတက်တက်နဲ့မပြီးဘူးတင်းကိုလည်းတဘောပတ်ပြီးရုပ်ကြည့်ပြီးအဲ့ဒီအတိုင်းတင်းဟာရှောက်လာရမှာဖြစ်တယ်ဟာလေလုယာဟာလေလုယာလွတ်မြောက်စေခြင်းနဲ့မစေတော့ဟာလေလုယာတမန်တရားတွေကျွန်တော်ရဲ့လွတ်မြောက်ခြင်းဖြစ်တယ်အဲ့ဒါကြောင့်ယေရှုကပြောတယ်တင်တို့ဒီတမန်တရားကိုတည်ပြီးမှတမန်တရားကတင်တို့ကိုလွတ်တယ်အဲ့ဒါကိုနေမောင်းထိုးခြင်းဖြစ်တယ်အာမင်ဘုရားကနှခါမဆိုင်ဘူးနှခါအထွေမတော်တဲ့ဘုရားကဒါကြောင့်တင်တို့ဘုရားကနေရှိုက်ပြီးတော့မှမဆုံးမဘူးဘယ်နာမရှိလို့ပြောလိုက်ဘုရားကနေတဲ့ကိုရှိုက်เสียမလို့တော့ဘူးအာမင်ဟာလေလုယာဟာလေလုယာဒါခတ်ရလည်းမလို့တော့ဘူးဘာဖြစ်လို့လဲဆိုတော့အခန်းငယ်ခုန53ရဲ့ဆက်နောက်ဆုံးခန်းငယ်လေးခါခွဲထဲမှာကြည့်တဲ့အခါမှာဒံခတ်တော်မူခြင်းကို၎င်းဖျားသခင်ဆုံးမ၍နှိမ့်ချတော်မူခြင်းကို၎င်းခံရတော်သူယေရှုဖြစ်တယ်ဟာလေလုယာဟာလေလုယာသူခံရတာကသူကဆိုင်လို့မဟုတ်ဘူးကျွန်တော်တို့ကိုစားခံပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နေရာမှာသူကနေပြီးတော့ခံတာဖြစ်တဲ့အတွက်ကြောင့်မို့တင်းနဲ့ကျွန်တော်တွေလွတ်တော်သူဖြစ်တဲ့ဒါခတ်ချင်းကနေဘုရားရှင်နာမကိုကြည်ပါစေနေကြခြင်းတွေကနေလွတ်တော်သူဖြစ်တယ်ဟာလေလုယာတဝန်းတယောက်တော့သူကလုံပေးခဲ့လို့ဘုရားရှင်နာမကိုကြည်ပါစေဟာလေလုယာစင်ရဲ့ခြင်းနဲ့ကျွန်တော်ကိုဒါမခံဘူးငါစင်ရဲ့ခိုင်းတယ်အဲ့တော့ငါကိုနာဆုတ်တောင်းတယ်အဲ့လိုပြောတယ်ဘုရားမဟုတ်ဘူးငါတားတဲ့ဘေးကိုတခါလဲဘဏ္ဍမစီခိုင်တဲ့နေဘူးထဲမှာတက်ပြမှာတော့ခိုင်လို့ရှိတော့ငါကိုကောင်းကောင်းဘဏ္ဍဒီတောင်းပြီးတော့ငါကိုတောင်းပန်မှာပဲအဲ့လိုဆုံးမတဲ့ဒီပါလိရှိတယ် no ဆိုလျက်ပင်ဤကဲ့သို့ကောင်းသောအရာပေးနေဆိုရင်ကောင်းကင်ဘုံမှာရှိသောဘုရားတွေတာရီကောင်းသောအရာပေးမယ်ဇေရှုပြောတဲ့စကားဖြစ်တယ်ဟာလေလုယာဆင်းရဲခြင်းနဲ့ကျွန်တော်ကိုမဆုံးမဘူးနိကောခန်ကြီးရှိပိုင်နေကိုနှုတ်ကပတ်တော်တွေကိုမှတ်ထားပါကိုယ်တိုင်ပြန်လေ့လာပါဘုရားကတိတ်ကိုယ်တိုင်ဖွင့်ပြခြင်းနဲ့ဘုရားဖြစ်တယ်တိတ်ကိုယ်တိုင်တာရီလွတ်မြောက်မှာဖြစ်တယ်ဘာ
Mabiole Nico Kandisha by Nicolema. The Nido, a Jamuga, Nado, the King Yesu Karidi, Season Shido, Ne, Sing Domu Chin Aki, they know the season Shisi China, they know at what Jack, Sing Chingu Kano Mudo, Jesu Dogu, they know Tija, hallelujah. Season Shido, Ne, Tuana Gugarika, the Bremas, singing on Jesu Mogu, Season Shido, Ne, singing Mumbatigu. Tamin the Kan Jimmy, do not tie of Hobu, Janonu, tie the Ayabu, do a can't baby Roma, do Igero stay in one batch of Kanjabi. Then naturally sees a can't have been a president of the Chihuahua. Hallelujah! Jesu Naman is young in the thing by now. Amen. Say it in the Perkin Dakala. Yoba here, you say it in the Perkin Dakala. Makabu, say it in a piada catching Mahobu. Pretty him on the door. Piada don't get one Sunday or Murossis and she at night. They look at the sheet of the Abuja. Taro and Guama baby need all mini. Say it in a so much as the jump by name. Pajasa Gane, Pialo in Macano. Eddie looked the ball the ball and put a window of Yamasamazi. Winning on Piagabe, a junior to the night. Winning the Wooden Copia. Winning the Wooden Salaya. Jansa would die so. A Gomasi, Payai, Melonda to the Mobianai. Winning no Capundiana. Hallelujah. Hallelujah. Did no cover what him of your heart. Jesu Karito, the king look, corner in we didn't know Mama and the two Mama corner. Hallelujah. We didn't know Mama and the king, to know yet the king, to know yet get the ship to this of your name. Mawun can I do? No go but go, net need to Yarigo. Winning no Paja, Kabe, put their day. Hallelujah. That's how they say it, and no Kupiaga, Dam Makadu Piasanamabu say. Hallelujah. Jesu Christ, say it, to know it, ceasing, Kansabu and the Kansabu and the kidney there. Jesu will not come to computer. Hallelujah. To a season, she yet done it to what the Bendiga. Dear National, ceasing the shop and put the company. Taka would be the hallelujah. The Jamu Nadi, the gun, Nadi, Landy Pide. Nadi, the Gawa, the Lunda, Kalinide, not put me back. Hallelujah. Nadi Lankide. Lankide. Bena Majin was Yeshua, Genoyan Lambe. The Benwamane Chanda Chin, Jamma Chin, Lut Nyao Chin, Niao Dwachin, Jeshu Sude, Lane de Dwayama to the Hallelujah. Hallelujah. Jota National Kumasoma Upiagina. Heshiya Nasa don't have much of Kunadoma. Habibi Heshiya Nasa don't. Apai me lay Pipiroma, a cook Kakaji to Hame. Two le, two duty, Nado, Anna Yoga, Witana, Yago. You did some your day. Hallelujah. Hallelujah. To know your body, Anna, Shoga, we did not. Anna, Shoga, we did not. You did some your lady, Tuni, Anna, Shoga, she never put the card in it. They need to know you. I take out the drama. You don't know.
နာယောဂနဲ့ဆုံးမတယ်လို့ခံစားတယ်လို့ဒီနောက်ကပတ်တော်နဲ့ကျွန်တော်ဆွေးနွေးချင်တယ်ဆရာကြီးလို့တော့မဟုတ်ပါဘူးတူတူလွတ်မြောက်နေတယ်ဆိုတာကိုနားလည်စေချင်တယ်ဟာလေလုယာဘုရားကြီးရဲ့နှလုံးသားကိုမြင်စေချင်တယ်ကျမ်းစာအစဆုံးအလွတ်တွေရတယ်ဟိုဟာနဲ့ reference တွေအကုန်လုံးရတယ်ဒါပေမဲ့ဘုရားနှလုံးသားမသိဘူးဘုရားကသူ့ကိုရိုက်နေဆိုတာပဲဒဏ်ခတ်နေဆိုတာဆုံးမနေဆိုတာဒီကခရီးယန်တွေကဲတင်ချင်းရပြီးတော့ဒုတိယခြေလှမ်းကနှုတ်ကပတ်တော်နဲ့လွတ်မြောက်ခြင်းဖြစ်တယ်ဘုရားကြီးရဲ့အလိုတော်လေးပါလေလူတိုင်းကဲတင်ချင်းရ၍တမာတရားကိုကဲတင်ချင်းရပြီးပြီဒါပေမဲ့တမာတရားကိုမရတမာတရားပါလေကျွန်တော်ကိုလွတ်ချင်ပေးတယ်မလွတ်မြောက်နိုင်ဘူးဘုရားကိုတကယ်ကြောက်စရာအကောင်းကြီးကိုမြင်တယ်အာမင်အနာရောပါနဲ့ဆုံးမတဲ့ဘုရားလားဒါကြောင့်ယောဟန်ခန်းကြီးကိုရှင်ယောဟန်စလုံးပြန်သွားမယ်ရှင်ယောဟန်ကိုခန်းကြီးကိုအပိုင်ငယ်ကျွန်တော်တိတ်ကနေကျွန်တော်ကြည့်တဲ့အခါမှာယေရှုကသူလမ်းမှာသွားတဲ့အခါမှာသူ့ရဲ့တပည့်တော်တွေနဲ့သွားတဲ့အခါမှာလမ်းမှာသူတို့တွေ့တာဘူးလဲဆိုတော့အမိဝမ်ကလေးကနေပြီးတော့မှမျက်စိကနဲ့သူတွေ့တယ်အဲ့ဒီအခါမှာသူတို့တွေကလေပြည့်လျက်တရားတွေကိုအကုန်လုံးကိုနားလည်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ယေရှုကိုပါဘူးနေလဲဆိုတော့အဲ့ဒီလိုသူ့ရဲ့မျက်စိကနာဘာကြောက်လဲတဲ့သူ့ရဲ့အပြစ်ကြောင့်လားသူ့မိဘရဲ့အပြစ်ကြောင့်လားလို့သူတို့မေးတဲ့အခါမှာယေရှုကဘာဖြစ်လဲတဲ့လားဘယ်သူအပြစ်ကြောင့်မှမဟုတ်ဘူးတရားရှင်နာမတော်ကြီးပါစေသူအပြစ်ကြောင့်လည်းမဟုတ်ဘူးသူရဲ့မိဘရဲ့အပြစ်ကြောင့်လည်းမဟုတ်ဘူးဖခင်ရဲ့အမှုဆိုတာကဖခင်ရဲ့အလုပ်ဖခင်ရဲ့ဘုန်းတော်ဖခင်တို့ပေါ်မှာဘာလို့ပြီးတော့မှဘယ်လိုဘုန်းတော်ထင်ရှားမလဲဆိုရဲအဲ့ဒီအတွက်ပဲဖြစ်နေတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ခံနေရတဲ့အရာကျွန်တော်ကြုံတွေ့နေရတဲ့အရာခုနကျွန်တော်ရဲ့ခုနမဟုတ်ပါဘူးကျွန်တော်ရဲ့တားလေးလိုဖြစ်တဲ့အရာတွေဘယ်တော့အပြစ်ကြောင့်မှမဟုတ်ဘူးဖခင်ဘုန်းတော်ထင်ရှားဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာတိကျဘဝတစ်ခုလုံးမှာဖြစ်နေတဲ့အရာတွေကိုစိတ်တိုင်းမကြင်မလားအော်ဒီလိုဖြစ်ကောင်းမှာပဲခန္ဓာကိုယ်ဒီလိုကျွန်တော်အဲ့ဒီအရာတစ်ခုစိတ်တိုင်းနေဘယ်သူအပြစ်ကြောင့်မှမဟုတ်ဘူးသူအပြစ်ကြောင့်လည်းမဟုတ်ဘူးဖခင်အမှုတွေတင်ရှားဖို့ဖြစ်တယ်ဘုရားရှင်နာမဘုန်းကြီးပါစေဟာလေလုယာဟာလေလုယာဒါကြောင့်တင်တခုခုခံစားတဲ့အခါမှာတခုခုကြုံတွေ့တဲ့အခါမှာအပြစ်ကြောင့်မဟုတ်ဘူးဆိုတာကိုဒီကနေ့ကနေစပြီးမထားနိုင်ဘူးလို့ဘုရားရှင်ကောင်းချီးပေးပါစေငါဒီလိုကြုံတာငါဒီလိုလုပ်ခဲ့လို့ငါဒီလိုကြုံတာဒီလိုငါအပြစ်လုပ်ခဲ့လို့ဒီလိုဘုရားခင်ကပြန်တိုင်ရိုက်တယ် no တဲ့အပြစ်ကြောင့်တဲ့ကိုဒီလိုကြုံခိုင်းမယ်ဆိုလို့ရှိရင်သူအပြစ်အားလုံးခွင့်လွတ်နေဆိုတာတော့လိမ့်တာဖြစ်မှာပေါ့ဟုတ်ပါသလားကျမ်းပိုက်တစ်ခုတည်းကိုတစ်ခါတည်းနဲ့ယူပြီးတော့မှဒါအမှန်ပဲပြောလို့မရတဲ့အပြစ်ကြောင့်တစ်ခုခုခံရမယ်ဆိုရင်သူအပြစ်လို့ခြင်းပဲပါလေအပြစ်လို့ခြင်းတက်တယ်ပဲပါလေစာလကျမ်းထဲမှာပြောတယ်အပြစ်တင်တို့ရဲ့အပြစ်တွေအရှိနဲ့အနောက်ဝိတကယ်လို့တင်တဲ့ဝိစေးတဲ့ရဲ့အပြစ်စေကြောပြီးဖြူစင်စီပြီးဖြောက်မစီပြီးအဲ့ဒီစကားအဲ့ဒီနောက်ကပတ်တော့ပြမတော့ထားပါလေဒီကနေ့တင်ကြုံတမြောက်တော့အရာတခုစီဒိုင်းဒီတဲ့အပြစ်ကြောင့်မဟုတ်တော့ဘူးလက်ထောက်ပြီးတော့ချီးမွမ်းပါအပြစ်ရဲ့လို့ချီးခံတော်သူဖြစ်တာဟာလေလုယာလွတ်ခြင်းခံပြီးစုမတော့ဘာခံစရာလို့တည်တယ်ဒီမို့တကူလို့တဲ့ထုံထဲရောက်ရမယ်ဒါပေမဲ့ထုံထဲရောက်စရာမလိုဘူးအာမခံနဲ့လွတ်သွားတယ်တော့ဒီထုံထဲတော့ထဲလို့မရဘူးလွတ်သွားပြီးတော့လူတရားကိုထုံထဲတော့ထဲလို့မရဘူးအာမင်တင်အပြစ်နဲ့လွတ်ပြီဆိုလို့ရှိရင်အပြစ်ခံရမယ်ဒါတင်ခံစရာမလိုတော့တာဟာလေ
အဲ့ဒါတွေမတွေးတယ်အဲ့ဒါတွေကျွန်တော်နဲ့မဆိုင်ဘူးအပြစ်အပြစ်ငါခံရတယ်အဲ့မဆိုင်ဘူးအဲ့ဒီလိုပြောတဲ့လူကအပြစ်လွတ်ချင်းနားမလဲလို့ဒီကနေ့ဘုရားရဲ့အပြစ်လွတ်ချင်းကိုနားလည်နိုင်ဖို့ရန်အတွက်လို့မှာလွတ်ချင်းခံတော့သူမှနားမလဲရင်ဘယ်သူကနားလဲမှာလဲဘယ်သူအတွက်လဲလွတ်ချင်းခံတဲ့သူကိုလည်းသူလွတ်ချင်းမသိဘယ်သူကသိတော့မှာလဲဘယ်သူအတွက်လဲကောင်းကင်တမန်တွေအတွက်လားမဟုတ်ဘူးလွတ်ချင်းခံတဲ့သူကငါလွတ်ချင်းခံတယ်ဆိုတာသိဖို့ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဘုရားခင်ကကျွန်တော်ကိုကျင့်ချင်းတဲ့ကနေကလာတဲ့ခန်းကြီး3အပိုင်နဲ့73ထဲမှာယေရှုခရစ်တော်နဲ့ငါတို့ကျင့်ချင်းကိုသူတွေယူဆောင်သွားတယ်ကျင့်ချင်းမရှိတော့ဘူးကျင့်ချင်းမရှိတော့တဲ့အတွက်ကြောင့်မလို့ကျွန်တော်တွေကျင့်ချင်းအဖြစ်ဖြစ်လာတဲ့အရာနဲ့ကျွန်တော်လည်းမဆိုင်ဘူးဆိုတာကိုတခါတည်းနဲ့သဘောပေါက်ဖို့ဖြစ်တယ်တင်နဲ့ကျွန်တော်ရဲ့အပြစ်တင်မကဘူးကျင့်ထားတဲ့အပြစ်ဆိုတာကဒုစရအဖြစ်ဖြစ်တယ်ပြီးတဲ့အခါမှာဒီအာရနဲ့ဒီဝါအဖြစ်ဖြစ်လာတယ်ဇာတိအဖြစ်ဒုစရအဖြစ်အဲ့ဒီဇာတိအဖြစ်တော်တော့ဒုစရကိုလုံမာတဲ့အဖြစ်အဖြစ်တော်ကိုဖျားခင်ကြီးလွတ်ရုံနဲ့မကပဲနဲ့ကျင့်လိုက်တဲ့အရာထဲကနေလဲလွတ်စေတဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့ဘုရားသခင်ရဲ့တုတ်တန်ကြတဲ့ရဲ့ပြည့်တဲ့စနစ်တို့မှာပြောထားတဲ့ဘုရားသခင်ရဲ့ correction တွေအမှားပြင်ခြင်းဖြစ်တယ်ဘုရားသခင်ရဲ့ discipline တွေဒဏ်ခတ်ခြင်းယောဂနဲ့ကာတိုက်ခြင်းနဲ့ဆုံးမတဲ့ဘုရားမဟုတ်ဘူးသူဒီမားတဲ့အခါမှာကိုသားသမီးတွေမားတယ်ဖဏတ်တစ်ခါလဲဆွတ်လိုက်တယ်ဆွတ်လိုက်တာတစ်ခါလဲပြောင်းပြန်တစ်ခါလဲအဲ့ဒီတစ်ခါလဲဆွတ်လိုက်တစ်ခါလဲဝတ်လိုက်တာပြောင်းပြန်တစ်ခါလဲဓာတ်ကိုကြိုက်လိုက်တာနဲ့တစ်ခါလဲအထက်တဲ့ဘက်ကနေကြိုက်ဖို့လုပ်နေတယ်အဲ့ဒီအရာတွေကို correct လုပ်တဲ့ဘုရားခင်နဲ့ကျွန်တော်ရဲ့ correction correct လုပ်ပြီးတဲ့ကျွန်တော်ရဲ့ကိုယ်ကြီးမဆာတော်သူပဲဖြစ်တယ် hallelujah hallelujah says တင်ရဲ့ကာမုံတင်ပြီးတဲ့လူကတင်ကိုတန်ခတ်တာမဟုတ်ဘူးငါမမောင်းနိုင်ဘူးငါအုံမောင်းခိုင်နေတယ်ငါဒီနေရာမှာမတော်ရဘူးငါ့ကိုခိုင်နေဘူးပြီးတော့မှတင်အင်ပြန်တော့ပဲတော့ကာမုံမတတ်ဘူးတင်ကိုတန်ခတ်တာမဟုတ်တင်ကိုကိုနေ correct လုပ်တာဖြစ်တယ်ဘုရားရဲ့ correction တွေအဲ့ဒီအတိုင်းဖြစ်တယ်တာရဲ့အကျိုးကြောင့်ဖြစ်တဲ့ဖျားရှင်တော်ဘုံကြည်ပါစေဒါမခတ်ဘူးမဆုံးမဘူးတင်ကိုမနှိမ့်ချဘူးအဲ့ဒီအရာအလုံးနဲ့ယေရှုကိုမှတင်ပြီးဒီကနေ့ဘုရားခင်ရဲ့ correction တွေကျွန်တော်ကျမတို့တာ၍တောင်းဖို့ဖြစ်နေဆိုတဲ့အရာကိုနားလည်ပြီးတမန်တရားနဲ့လွတ်ချင်ရနိုင်ဖို့အရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာကောင်းချီးရပါလားအားလုံးနဲ့တိုက်ကြပြီးတော့မှကျေးဇူးတော်ချီးမွမ်းရအောင် praise the Lord hallelujah change the book Jesusတော်တော်တပါးနဲ့ကျွန်တော်ကိုယ်ပဲရဒီကျွန်တော်အသက်ကျွမ်းတဲ့ပေးသူကျွန်တော်အပြည့်ကျွမ်းကိုစားထိုင်ရလေသူကျွန်တော်ဘဝရဲ့အစိုးရလူစီရဲ့ဖြူစင်ဖြောင်းတဲ့ position ကနေကျေးဇူးတော်ချီးမွမ်းစကားဖြောင်းမချီကိုပေးတယ်ဖြောင်းမချီကိုပေးသူJesus, oh Lord, now, who knows in that time.
know what that try to baby to know what's up down kane so much in kane they touch in kane and I was doing to a dream was happening fully baked I'm there so much is happening loves their wisdom but tell over them look each other with your children come on chico baby come on chico baby every position I take to watch mama the king and the luna the happy to know what it baby